anh nói tôi xem sau này mà đi chung nó là nè anh học cũng lại ở đây đã rồi lâu lại đã bộ mấy giờ số rồi lâu lâu mấy giờ số rồi xin đâu mà kiếm mà quên anh chị luôn tại nhà kiếm mà cày mình kiếm mà cày mình kiếm cày cái đồ chơi đồ bấm mấy nát rồi dấu địa để tu nè mấy cái địa để dấu địa để tu nè à cứ bấm mấy cái địa để tu nè rồi tay đi rồi mà mất đi rồi anh lục đi tôi ăn xong rồi, cái lấy đi ăn xong đi, cái lấy đi ăn xong làm gì? Để rồi à bố, cái sao mà này giá cả này, miếu đình này giá cả, cái lấy đi ăn xong lâu đại đấy, nó bây giờ nó bán ra rồi mà lâu đâu, cho nó lấy tiền rồi bây giờ mà nó bán ra rồi mà, sưu đào này nào biết gì nè mà, mình là lên thế này đi, mà mình biết, Amiza Gale. Amiza Mulung Sakuka. Sao mà nó bỏ đại nó đưa xem cái sau này mà đi chung nó là nè anh học cũng lại đó đại đa cái rồi lâu lại đã bỏ sau này đại đa nè dạy phụ đi để mà là dạy đi dạy đi video video nó video cái đấy dạy video dạy dạy là sửa video cái mà dạy นมัสเตบ่นมัสเตบ่เมสิยะเลนมัสเตบ่นมัสเตบ่เมสิยะเลนมัสเตบ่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 นมั
Manika bo me she said she mami she said she don't want to she said she need pay the need the tilashi we pay the good ဒီနေ့လည်းအမေမွေးနေမှာဟိုသာဥပုပ်ဝင်မယ်ခொနည်းရဥပုပ်ဝင်နေတယ်တပြားတရားရံတို့တဲ့ဟာလာဟိုအန်တီမေဆွေးနေအန်တီလည်းအတန်တူနေအငယ်ဆုံးလည်းလည်းအတန်တူပဲဟုတ်တယ်အော်မရဘူးဆိုတော့လုံးလုံးမရဆိုတော့ဆိုလို့ရှိရင်တော့ဟိုကီးမဝင်အန်တီတို့အတန်တရားကီးမကြိုက်ဘူးကီးမကြိုက်ဘူးကီးကြိုက်ဘူးအင်းပေါ်ဘောတဲ့မမီကိုဆိုလို့ရှိရင်လည်းမမီသွားစီရရှိရင်အမေကလည်းပေးအဲ့လိုမျိုးပေါ့အဲ့လိုပဲမမီအဲ့လိုနောက်ကအဲ့လိုမျိုးအန်တီကအဲ့လိုပန်ပေါ်ရတာပန်ပေါ်ကြတယ်ပန်ပေါ်ကြတယ်အမီတွေတပင်းတမီတွေကလည်းအဲ့လိုပေါ့လဲလဲကြလဲတချင်းဆိုပြီးတော့စောစောသီးအိမ်တော်ပြုတ်လိုက်တာလိမ့်ပေးတယ်လိမ့်ပေးတယ်လိမ့်ပေးတယ်အဲ့ဒါအာဒီနေ့တော့မဟုတ်ဒီနေ့တည်းဒီနေ့ကခေါင်းဖိပေးမယ်မဖိပေးတာတော့တမီရဲ့တော်ပါပြီလို့ဟိုတကောအတယွန်းနဲ့ကိုပဲလိုက်ပါတယ်လို့တော့တိတ်ပြီးပြင်လုံးအကြီးဖင်ချွန်းသွားမှာကြောက်ဟုတ်တယ်ဟုတ်တယ်အဲ့လိုပြောတယ်ဟုတ်တယ်မမီကအရင်အမှုပညာကိုချစ်တာအတူတူကအဲ့လောက်မဟုတ်ဘူးသူကအဲ့လိုမဟုတ်ဘူးမမီတမဲအဲ့လိုပျော်နေတယ်ရိုက်နေရဆိုလို့ရှိရင်တော့သဘောကျတာပေါ့နော်အမှုမေကအမှုပညာသမားတွေနဲ့တွေ့နေရရင်ပျော်နေတာပေါ့နော်မမီသေးတယ်ဟုတ်တယ်ဟုတ်တယ်မမီရဲ့ဆိုတာလေသူထနာတော့လေမမီကအများရန်ဟိုပေါ့ဘာလဲတော့ဝင်ထိုးတယ်လေအဲ့လိုလက်ကိုလှုပ်ရှားနေရဆိုလို့ရှိရင်ဥပမာစန္ဒယာတီးတာတို့အဲ့လို exercise ရှိတဲ့လူတွေကဦးနှောက်အတွက်ကိုပိုကောင်းနေတယ်ဟိုမှာပြတ်တော်လေအဲ့လိုဖြစ်မှာပေါ့နော်တခြားကတော့မမီက TV ကြည့်ရအောင်သဘောကျတယ်ဖျားရှိခိုးတယ်ပြီးတော့ TV ကြည့်ရဒိုရီယာကဒိုရီယာကလေကိုရီးယားကလေကိုစိတ်အိန္ဒိယကအခုအိန္ဒိယကမွေရည်များနေတော့တိုက်မဆိုင်တော့ဘောရုံကဘောရုံကကားတွေတော့အချစ်ကားတွေဆိုကောင်းတယ်အကားတွေအခုကမွေရည်ကအញ្ញမ်းများနေတော့မွေရည်ကိုမကြိုက်တော့ဘူးအဲရိုးရည်ကပဲပြောင်းလိုက်ခါကျတော့ရိုးရည်ကလည်းပိုင်းနေဖြစ်နေရာဟုတ်တယ်ဟုတ်တယ်အချစ်လေးတွေပါလေးကြိုက်တာဟုတ်တယ်မမီးအဲ့လိုအချစ်ကားတွေကြိုက်တယ်နော်သူက
တော့ TV နဲ့ကြည့်တာ။ဒီနေ့အကြီးသမီးဟိုဒုတိယသမီးဒုတိယသမီးရဲ့ TV အကြီးပေါ့။ကိုရီးယားကိုရီးယားမှာကြိုက်ဆုံးကြိုက်ဆုံးမင်းသားရှိလားလေကိုရီးယားက။ကိုရီးယားကြိုက်တော့ကြိုက်တော့မင်းသားတွေကရုပ်တရားတွေတူနေတယ်။မင်းသမီးတွေကလည်းရုပ်တရားတွေတူနေတယ်။အခုဗမာမင်းသမီးတွေလည်းတူနေတော့တိုက်ပြီးတော့မမှတ်ပြီးတော့အဲ့လိုပြီးအကုန်ရုပ်တရားဟုတ်လားလားအကုန်လုံးချင်းလေအကုန်လုံးကနာနေတော့လေဘသူမှမမသိတော့အဲ့လိုပြီးကိုကြည့်နှစ်တိုင်းတော့အများကြီးကြည့်ဘူးတဲ့လူတော့ပဲမှတ်မိတော့တယ်အဲ့လိုဖြစ်အခုနောက်ပေါက်ကလေးတွေဆိုရင်အကုန်လုံးရုပ်တရားချောပြီးတော့တူနေတယ်လို့မမှတ်မိဘူးအဲ့လိုဖြစ်မင်းသားချောရင်ကိုတီးကြည့်ရတာလားမင်းသားချောရင်မင်းသားချောရင်မင်းသားရေလချောတာပါပဲချောတာတော့ပြောတော့ပဲတော့မပြောမယ်တမင်းရှာကင်မရာနောက်ကြောင့်ပြောတော့ပဲအဲ့ဆိုရင်ဒါကင်မရီပြောပါဗာပြောရမှာရောအမီးတွေကမမီးကဘာလို့သာပေါ့တိတ်မိုးချောအောင်မကြည့်နဲ့တဲ့မကြည့်ပါဘူးမမီးရယ်ပါကြည့်လိုက်ရင်ခဏလေးကြည့်လိုက်ပြန်လို့အဲ့လောက်ပဲပြည့်တဲ့ကြီးအားလုံးလည်းကိုစိတ်မပြချမ်းမှချမ်းသာပါစေ။လူရင်းဆန္ဒမှန်ကြရည်လည်းတို့တလုံးတဝရပြည့်စုံပါစေလို့ဆုတောင်းပေးပါရစေ။ကျေးဇူးပြရတဲ့ယေရှုရှင်မာရ